ကဲခုတစ်ခါတော့အမှုပညာရှင်တွေနဲ့ထင်ပေါ်ကျော်ကြားသူတွေရဲ့အကြောင်းတွေအလဲပေးကြရအောင်ပါကောင်းအောင်ရေကောင်းပါပြီခင်ဗျာကဘာတလွားထင်ပေါ်ကျော်ကြားသူတွေနဲ့အမှုပညာအတိုင်းဝိုင်းကသတင်းတွေကိုမဲအေတနာကျော်ကတက်တက်အောင်သတင်းလာအစီအစဉ်မှာပြောပြပေးထားပါရခင်ဗျာအမေရိကန်နိုင်ငံသားဂျပန်လူမျိုးထင်ရှားတဲ့ DJ လည်းဖြစ်အီလက်ထရောနစ်ဂီတတွေနဲ့လည်းနာမည်ကျော်တဲ့ Steve Aoki ဟာကိုရီးယားကနာမည်ကျော် Korea K-pop အဖွဲ့နဲ့ပေါင်းပြီးတော့တင်တဲ့ပုံတလောကပဲထွက်လိုက်ပါတယ် Steve Aoki ကတောင်ကိုရီးယားနိုင်ငံရဲ့ကဘာကျော် track ကုန်လို့တောင်ပြောလို့ရတဲ့ဒီအမျိုးသား K-pop အဖွဲ့ဖြစ်တဲ့ BTS နဲ့ပေါင်းပြီးတော့ Wasted on Me ဆိုတဲ့တချင်းဗီဒီယိုထုတ်တာပါဒီတချင်းကထွက်ထွက်ချင်း24နာရီအတွင်းမှာကိုနိုင်ငံပေါင်း60ကျော်မှာအွန်လိုင်းကနေနားထောင်ဆုံးတချင်းဖြစ်သွားပြီးတော့အွန်လိုင်းကနေလူပေါင်း4သန်းကျော်နားထောင်တာဖြစ်ပါတယ်။အဲ့ဒီဒေးဗီဒီယိုကို Linkin Park ဂီတအဖွဲ့ရဲ့ DJ ဖြစ်တဲ့ကိုရီးယားနယ်ပါဂျိုးဟမ်ကဒါရိုက်တာလုပ်ရိုက်ကူးပြီးတော့အဲ့ဒီဗီဒီယိုထဲမှာတော့ BTS အဖွဲ့သားတွေကိုယ်တိုင်ဝင်ပြီးတော့တရုပ်မဆောင်ထားပါဘူး။ဒါပေမဲ့လည်းတလောကပဲကွာကျော်ပေါက်သွားတဲ့ရုပ်ရှင်ကားတကားဖြစ်တဲ့ Crazy Rich Asian ရုပ်ရှင်ကားတွေကအဖွဲ့သားတွေမင်းသားမင်းသမီးတွေပါဝင်ပြီးတော့တရုပ်ဆောင်ထားကြပါတယ်။1990ပြည်လွန်ကာလတွေတုန်းကဘောလိဝုဒ်မှာအယံဝန်နာမည်ကြီးခဲ့တဲ့ရုပ်ရှင်ကားတွေကအကသချင်းတစ်ပုဒ်ကို Fraud Science ဇာမျိုးရုပ်ရှင်အတွက်1990ပြည်လွန်ကာလတွေမှာအိန္ဒိယဘောလိဝုဒ်ရုပ်ရှင်လောကမှာအထင်ကြီးကိုကြော်ကြားခဲ့တဲ့အကသချင်းတစ်ပုဒ်ဖြစ်တဲ့တချင်းကိုတော့ Fraud Science ဇာမျိုးရုပ်ရှင်ကားတွေပြန်လည်ရိုက်ကူးတင်ဆက်ပြီးတော့အဲ့ရုပ်ရှင်မှာရွှေရင်ကအိန္ဒိယမင်းသမီးအယ်လီအာဖရန်ကလည်းတရုပ်ဆောင်ထားတာပါအိန္ဒိယရဲ့ဒီရုပ်ရှင်အမှုပညာအထင်ကြီးမျိုးတော်ဖြစ်တဲ့မွန်မိုင်းမှာနိုဝင်ဘာလ20ရက်နေ့တုန်းကအဲ့ဒီတချင်အကရိုက်ွက်တွေကိုစပြီးတော့ရိုက်ကူးပါတယ်။အဲ့ရုပ်ရှင်ကားထဲမှာအဓိကဇာတ်ကောင်ဖြစ်တဲ့တရုပ်ဆောင်တဲ့ဘောလိဝုဒ်မင်းသားအာရှက်ဝါဇီကိုရိုက်ကွဲမှာမင်းသမီးအာဖရမ်နဲ့အတူကနေတာကိုတွေ့ကြရပါတယ်။ဒီမှာဘောလိဝုဒ်ရဲ့နာမည်ကျော်အကမီးပြ Adele Sheikh ကညွှန်ကြားတာဖြစ်ပါတယ်။အခု Frog Science ရုပ်ရှင်မှာဒါရိုက်တာ Sarab Srivastava နဲ့ထုတ်လုပ်တဲ့သူ Prakash Jha တို့ရိုက်ကူးတာဖြစ်ပြီးတော့2019ဇန်နဝါရီလကျရင်စတင်ပြီးဖြန့်ချိလို့ရှိပါတယ်ရှင်။